ဓမ္မရာဆိုရင်ဒုတိယဆောင်မှာဖတ်ရှုခြင်းနောက်တစ်ဖန်ထာဝရဘုရားသည်ပရောဖက်နသန်ကိုဒါဝိဒ်ထံသို့ဆေလွတ်တော်မူသဖြင့်နသန်သည်ဝင်၍အရှင်မင်းကြီးဤမည်သောမြို့တွင်တထေးတော်ဆင်းရဲသားတို့ရှိပါ၏တထေးသည်အလွန်များစွာသောတိုးနွားမှစသည်တို့နှင့်ကြွယ်ဝပြည့်စုံပါ၏ဆင်းရဲသားမူကားမိမိဝယ်၍ဝေစားသောဒိုးမကလေးတစ်ကောင်တည်းမှာတပါးတခြားသောဥစ္စာမရှိပါထိုဒိုးမကလေးသည်အရှင်နှင့်၎င်းအရှင်၏သားသမီးတို့နှင့်၎င်းပေါင်း၍ကြည်ပွား၏အရှင်၏အစာကိုစားတတ်၏အရှင်၏ရေခွက်နှင့်တောက်တတ်၏အရှင်၏ရင်ခွင်၌အိပ်၍သမီးကဲ့သို့ဖြစ်၏တထေးအိမ်သို့ဧည့်သည်တို့ရောက်၍တထေးသည်ဧည့်သည်ကိုလှုပ်ကြွေးဖို့မိမိတို့နွားများကိုနှမျောသောကြောင့်မယူဆင်းရဲသား၏ဒိုးမကလေးကိုယူ၍ဧည့်သည်ကိုလှုပ်ကြွေးဖို့ချက်ပါသည်ဟုလျှောက်လေတော့ဒါဝိဒ်သည်ထိုတထေးကိုပြင်းစွာအမျက်ထွက်၍ထာဝရဘုရားအသက်ရှင်တော်မူသည့်အတိုင်းထိုတို့ပြုတော်သူသည်အမှန်တရားမည်ဂရုဏာစိတ်မရှိဘဲထိုအမှုကိုပြုတော်ကြောင့်ထိုဒိုးမကလေးအတွက်လေးစားပြန်ပေးရမည်ဟုမိန့်တော်မူ၏နသန်ကလည်းထိုသူဒီကအခြားသူမဟုတ်ကိုရောပင်ဖြစ်ပါ၏ဣသရေလမျိုး၏ဘုရားသခင်ထာဝရဘုရားမိန့်တော်မူသည်ကားငါသည်ဗိသိက်ပေ၍သင်ကိုဣသရေလရှင်ဘုရင်အရာ၌ခံထားပြီးဆောလူလက်မှလည်းကယ်လွတ်ပြီးယခုမှတင်သည်ငါကိုမထေမဲ့မြင်ပြု၍ဟိတ်တိလူဥရိယ၏မယားကိုတင်တော်ကြောင့်တင့်အဆွေမျိုးတို့သည်ဒါဘေးနှင့်အစဉ်တွေ့ကြုံရကြလိမ့်မည်ထာဝရဘုရားမိန့်တော်မူသည်ကားတင်နာရံပတ်ပြုတော်သူကိုတင်၏အဆွေမျိုးအထက်ကငါပေါ်စေမည်တင်မျက်မှောက်တွင်တင်၏မယားတို့ကိုငါယူ၍တင့်အိမ်နေခြင်း၌အသဖြင့်သူသည်နေရှိမှတင်၏မယားတို့နှင့်ပေါင်းဖော်လိမ့်မည်တင်သည်ဤအမှုကိုမထင်မရှားပြုတော်လဲနေရှိမှငါလံပြမည်ဟုထာဝရဘုရားမိန့်တော်မူသောစကားကိုပြန်ကြားလေ၏ဒါဝိဒ်ကလည်းငါသည်ထာဝရဘုရားကိုပြစ်မှားပါပြီဟုနသန်အားဝန်ချ၍နသန်ကအသက်တော်ကိုချမ်းသာစေခြင်းကထာဝရဘုရားသည်ကိုယ်တော်ပြစ်ကိုပယ်တော်မူပြီသို့တော်လည်းကိုယ်တော်သည်ထိုတို့ပြစ်မှားသောအဖြစ်ကဲ့ရဲ့စရာအခွင့်ကြီးကိုထာဝရဘုရား၏ယံသူတို့အားပေးသောကြောင့်ယခုမြင်သောသားသည်ဆက်ဆက်တည်ရမည်ဟုဒါဝိဒ်အားလျှောက်ဆိုပြီးလျှင်နန်းတော်မှထွက်သွားသောနောက်ထာဝရဘုရားသည်ဒဏ်ခတ်တော်မူသဖြင့်ဥရိယမယားတွင်ဖွားမြင်သောဒါဝိဒ်၏သားသည်ပြင်းစွာသောဝေဒနာကိုခံရ၏ဒါဝိဒ်သည်သူငယ်အတွက်ထာဝရဘုရားတောင်းပန်လေအစာကိုရှောင်လျက်အထဲသို့ဝင်၍တညစ်လုံးရေပေါ်မှအိပ်လျက်နေ၏နန်းတော်သားအသက်ကြီးသူတို့သည်ထား၍ကိုယ်တော်ကိုချီကြွအံ့သောငါချင်းကပ်ကြတော်လေဒါဝိဒ်သည်ငင်းပယ်၍သူတို့နှင့်အတူအစာမစားဘဲနေ၏ဖျားသခင်နှုတ်ကပတ်တော်ပေသည်